موجود ہیں؟ ایلو جو لائے گئے تیاز گھر آئے لائے ہو رہے ہیں ٹائی کولا جی ٹائی کولا بھی ہوں سوا دے جارا ہو مہو چلو لے مہو بھیا لے مہو ملو سا مانے ہوتا مہو اٹھویں لوں نہیں ملو آؤ ایڈا رہی تو یوی رو تتا مہتا بدو ہو نا بدو ہو مہتا تب نا بھی آلو شمہو مارا آلو مارا لو کیا لے کوئی نہیں آئے لہو سانی نا نا او سانی نا نا سانی آجو بھی آوے او پاو بھی آنا یو جی بھی อ่านี่จบบ่เนี่ยนะลุไม่ได้สุดาเลยอ่ะอุษีดาได้ทีเดียวชะมาดิเราดิเป็ดสักกันแล้วแต่เราจะสอบอย่าซี้กูเลยวินชุบတော့สิบก้าอยู่ซี้ตัวต้องเลยตาวินชุบเนี่ยลุเปล่าไล่ซี้เลยตรงลงไปเลยตะลงต่อบาอาจารย์น่ะเนี่ยสอบอย่าโชว์ต่อสุดาตะบี้รอซิก็เลี่ยวท้าเลยลุเปล่าลงบ่ปรมาตะลงต่อเองเสยจริงตัวเลยมั้ยเมียตาชุบมั้ยสิ้นซาจิเสยเนี่ยกูนี่เอาอีมาตัวรอพะยาพะยาเนาะวินนี่วินนี่เนี่ยมาป่ะเป็ดสักกันน่ะเลย เอาลูกปาได้ขาจ้ะวินนี่วินนี่งาจ้ะเนี่ยมาป่ะเอาลูกขึ้นได้ขาจ้ะวินุสีตอดတော့ตอดแล้วตอดเลยบ่ปรมาตะจีตอดเองเสยขาตั้วบ่เลยเพียงบ่ต้องเปียชุบเลยสิ้นซาจีนะเนี่ยสอบอย่าไอ้วินชุบแกทุกข์อยู่เนี่ยสอบอย่ามาคันซาอูล่ะครับแต่ว่าสิทธิ์มาတော့ตนาบาลน่ะสิไม่สิไม่ไอ้วินโนพุทธด้วยอลงมโนอูล่ะโลอ่ะครับเสยก็ไม่ต้องอูล่ะต้องอ่ะเอ้อะล่ะขันธ์ทุกข์พญาเนี่ยใส่ในทุกข์ชินตาลีพุทธมาไม่สิกู อันนั้นเราไม่ใช่อะเราดุขะทิศาพွဲรู้ไม่เอาอะเราพญาเนี่ยวินชุบสิทธิ์ปกปู่เนี่ยทุกข์เอ้วินไม่ชุบได้ปกปู่มาไม่ใช่อะเราดุขะทิศามะหุได้คาจอดุขะทิศามะหุได้คาจอไอ้เราอุษาปิ้วเปลี่ยนอ่ะเนี่ยเมียสอบอย่าอะเนี่ยตั้วพี่แล้วซี้ต้อได้คาจอซี้ไปไล่ได้อยู่ก็เลยซี้ไปไล่ไปแล้วพระว่าจะจีนต้อได้เสยจีนต้อได้น้องจีนต้อเสยจีนต้อได้มั้ยสิพะน้องซ้นตะลุงต้อได้คามาโกจีนต้อมาเลยมั้ยใต้ก้องเนี่ยจีนเนาะใต้ติจ
အခုကငြိမ်းသွားငြိမ်းပြီးတဲ့ခါမှာတဲ့ဝင်းတစ်ချိန်ဆက်သွားတယ်အဲ့ချိန်မှာမြတ်စွာဘုရားရဲ့စမြင်ဒေါသဟာသက်တာတော့ပါလိမ့်မယ်ကိလေသာဒေါသလားစမြင်ခံနေခြင်းကြောင့်ဖြစ်ပေါ်တဲ့ဒုက္ခမြတ်စွာဘုရားတော့ဝင်းတို့ပြီးခန္ဓာဒုက္ခကိုမဖြစ်ရှင်းရဘူးလားဖြစ်ရှင်းရလားအေးခန္ဓာကိုယ်ကြီးအသက်ရှင်နေတာအမလေးလကဒုက္ခသစ္စာကြီးတဆိုးရှင်နေလို့ပြောလို့ဘယ်နဲ့ဟောမလို့ဗျာဒီခန္ဓာကိုယ်ကသဘာဝကြီးဦးသဘာဝဒုက္ခသဘာဝဒုက္ခကြီးကျွန်တော်တို့ကဒုက္ခသစ္စာမဖွဲ့မိဘူးလိုပါလေဟုတ်ပြီနော်ဒီနေ့ပိန်တဲ့လူမှဖြစ်တဲ့ဒုက္ခဝါးတဲ့လူမှရှိသလားဝါးတဲ့လူမှဖြစ်တဲ့ဒုက္ခပိန်တဲ့လူမှရှိသလားဘုရားဟောတဲ့ဘုန်းကြီးမှဖြစ်တဲ့ဒုက္ခယောဂီမှရှိသလားယောဂီမှဖြစ်တဲ့ဒုက္ခဘုန်းကြီးမှရှိသလားအဲကိုယ့်ရဲ့ကိုယ်ပိုင်ဒုက္ခတွေကိုဒုက္ခသစ္စာဖွဲ့ကောင်းလားအဖွဲ့ဘူးအများနဲ့ဆိုင်တဲ့ဒုက္ခကိုသာလေဒုက္ခသစ္စာလို့နေရာတိုင်းမှန်ရပုဂ္ဂိုလ်တိုင်းတွက်မှန်ရဟုတ်ပြီနော်အဲ့လိုနေရာလိုက်အချိန်မရွေးတတ္တဝါမရွေးမရွေးတွေ့ဆင်းရဲအမှန်လို့ဖြစ်နေတော့မှဒုက္ခသစ္စာအတားနာလာကျင်တာကြိုက်တာတွေကအဲထိုင်တဲ့လူမှဖြစ်တဲ့ဒုက္ခထားတဲ့လူမှမရှိဘူးဟဲ့အေးကိုယ်ကိုယ်နေတော့ကဲသွေးကြောနေကြောကြီးကမသွားဘူးလေမတွန်းဘူးလားတွန်းလားတွန်းတော့ပိုက်ကြီးကောက်ထားလို့ပြီပြီသွေးရည်နားမှာတက်ပြီးတော့ဒီအစုံပါမတွန်းနေဘူးလားတွန်းနေလားအဲဒူးစုံလို့ပေါင်းစုံလို့ခါလို့ပါပိတ်တွန်းနေတာပေါ့ခြေရတဲ့ပြားကိုခန္ဓာကစားတဲ့အစားတွေကသွားတယ်လေခန္ဓာရည်နဲ့အစာချက်အစာချက်ပြီးတော့ဘယ်ဟုတ်လို့အဲအသေးလေးဟုတ်ဖို့အသေးလေးရတယ်ဘယ်ဟုတ်လို့တန်းစီပြီးတော့နှလုံးဟုတ်ဖို့ခြူလိုက်တဲ့နေရာဘယ်ဟုတ်လို့အစုပ်ထဲဟုတ်ဖို့အဲ့ဒါနဲ့ပေါင်းပြီးတော့ဝေးသားဝေးဖြစ်နှလုံးကနေအထက်အောက်ကိုပို့ခြေထားနဲ့ပြားကိုပို့မြူလားအခြေသေးနဲ့သေးလေးထွက်မလာဘူးလားအနောက်ကပို့နေလို့ဗျအဲပို့နေတော့ထွက်လာရောအဲ့တော့ပို့နေတဲ့နောက်ကသွေးသားကပုံမှန်ပို့ခွင့်မရဘူးဒီမှာသွေးကြောကြီးကလက်မောင်းကြီးကိုကောက်ထားလိုက်တဲ့ခါကျတော့ခြေဆုံးကြီးကိုကောက်ထားလိုက်တဲ့ခါကျတော့ကောက်တော့သွေးကြောကြီးကကွေးကုန်ရောပိုက်ကြီးကိုကောက်ထားလိုက်တယ်လို့ပေါ့ကွေးကုန်တဲ့ခါကျောပုံမှန်သွားနေရတဲ့ကြီးကသွားခွင့်မရတော့တဲ့ခါကျောအတင်းမတွန်းဘူးလားတော့အတင်းတော့မနာဘူးလားနာကာယဝိညာဉ်ကထိတိစိတ်ကဒုက္ခဝိညာဉ်မပေါ်ဘူးလားပေါ့ကဲအဲ့ဒုက္ခဝိညာဉ်ဟာကဲအချိုးတရားပဲတသက်ပြောကြရလို့သေးလားသူမဟုတ်ဘူးငါမဟုတ်ပါဘူးလို့တသက်ငင်းကြရလို့သေးလားငါမဟုတ်ဘူးဟုတ်တယ်ပြောကြရလို့သေးလားမလို့ဘူးဒါဒုက္ခဝိညာဉ်ပေါ့ပြီစဉ်းစားမယ်ဒီဒုက္ခဝိညာဉ်ကုန်လာမှလည်းကောင်းပြီဒီဒုက္ခဝိညာဉ်ဘာကြောင့်ပေါ်ရတာလဲစဉ်းစားမယ်ဟုတ်တာကိုေးထားခြင်းအကြောင်းကြောင့်အကြောင်းကျိုးဆိုတာအဲ့လိုလိုက်ဒေရှာမယောဂီတို့ဒုက္ခကိုပေပြီးရှုနေတာမဟုတ်ဘူးတို့ရောတိခါရှုတော့လို့ဒီဘယ်နဲ့တိခါမှာတော့အဲ့ဒါတိခါမဲ့ဒုက္ခမဟုတ်ဘူးညံနဲ့ပြုပြင်းမဲ့ဒုက္ခတွေအဲခက်လိုက်ပါကွာလောကကြီးနော်အဲ့တော့ဆိုလိုတာဒီလိုကိုေးထားတဲ့ခါကျတော့ကြာကြာကိုေးထားတော့ဒီမှာသွေးကြောတွေရောတွန်းတဲ့ခါကျတော့ press လုပ်တယ်ဆရာဝန်ပုံသိခိပညာတိုင်းကိုနားနေပါလေနော်အဲ့လိုတွန်းလိုက်တဲ့ခါကျတော့အခုယောဂီတို့အကုန်လုံးနားနေနိုင်ပါလေဒီစကားခက်ခက်နေလို့လားဘုန်းကြီးတို့ကခုနားမလဲဘုလားနားလဲလား
啊，所以叫伊啊跑不了了，跑了，跑了了，给你嘛，去啊，打路了，没装不了装了，啊，打人这边了，该要问人这个，哪来路不丢哪里的，哎，哪来下来，就你啊，看啊，贵了路去了，哎，贵了了，最大的啊，离的啊，多少钱的了，多少路下来了，好的哈，都靠为了浪漫的，都要撇屁股那浪漫的，都到那边了，就你啊，看啊，贵了人讲讲，加加贵了人讲讲，撇啥的。但是说你爱投靠我往修改的爱投靠我去的教我别人所以啊你啊不满多跟你要来讲爱投靠我的啊不如那你有看到我的山来没飘来没所以这是不满多路都靠我不你看到我一样都靠那点了都靠那点了你下表你下表看面上七十二光都看到我一样面大的都靠那点了那面大的都靠那点了面大的都靠那点了面上表我们的话我来的话他说有给我爱了我被修的地看修的好的了年里都欧老爸的他没杀他了然后没生的一切没抓紧的爱了说话都给他生下说的了你们的脑就话的你们的脑子慢慢不如欧老里的都欧欧没路就了他还路没有拿的然后带他拿的谁带他拿的把你们阿都都不都想我拿的你看他那不得他要求别人的好吗那他妈有一路的那一没他那路没有那年年的那里吧西干西里吧这个我就没有慢慢的不用丢了都在外头丢了西干的都在那里都在不可能不把别人的叫我来救别人的病啊就在保护啊在啊叫他没弄着了嘛不来啊我叫他怎么样带啊那别人看他叫他都看不来叫我带啊好明白了都看病人家家归家路家家能够过来进来所以每年的表来过小李有追求的那八分小小李大力上来过比如说比如说我们拿着了把病人的龙尊过过度龙尊过路好明白了第二阿卓嘛我们拿着了嘛拿着了啊你的上表比第二阿卓嘛别把我的我们拿着了嘛啊爹妈弄路下了阿爹妈看到家家的人要比我来都看了哎都看为了有来比较的父亲跟我弄你妈了跟你老来弄你妈了哎都看你啊这姑娘是要有我们的为难就把这种为难就来说来表表为难不如就来不够小的不如好了嘞有一路不如天天来老快表我们不够小的为难就你有这些妈妈有一路为难就往弄你啊家家看哟家家归他哟阿爹别别修表一路你有方便的来你看到一路来路一路别来我谁来你得修哟骗妈的骗妈的骗妈的去了就给对呀家家都买了看就发表了对呀你就啊提提提中出来多少后面啊这边边中出来多少看就这边边中出来多少跑哪里啊这边边中出来你们家多少家嘛多少五个那楼上的爱情嘛哦谁嘛店里的这么不落的所以便宜也不落了爱情嘛就有一种那楼有法里把一家来了呗那楼上这是崩满空的吗崩满多少嘛崩满楼楼按照有一种必须来看如果念都都能提供用免费的牛奶哟我也没说过我心里麻烦我这两天我没黑一路的结果看那些事情啊喏你就这样一路的结果看那部门弄不弄那弄啊空那年娃的那年娃的我有部门没过路那批中我没看那部哈他们批中一路的结果不完美所以没过路不完美不明了你啊中这么中到屋里看那头上你来抓哟哎呀要你啊对呀老板这么中到批批批批批出来抓了吧我们为了叫抓你的别好吧一路没过喏哎呀我拿来三把有有有不应该了好不好你想真的太年了老几哦不打的对呀真的弄一下那我不忙弄了老板不弄我不弄你方便的真的来对呀哦这你的白个别抓的路想要准备的路不着哦拼接的这里都提醒你的不忙帮你对呀那那那那你说多少哦那那那你说多少你要帮他提醒要不到了要不哎呀我再打到了再打完了哎呀我为了将来你都有一段表你的某公司啊，老好人嘞，单单是要买吧，对不对啊？喏，就五龙五金那看面啊，给多了，谁的没搞弄咯？那谁的嘛，多多没搞呢？哎呀，你在那看，啊，都看呗，喏，谁啊？老表了，我来拿么嘞？那我小李表了，为难叫来说，等于都是为难叫开你啦，等于，俺们的容易了，得不弄麻烦。这到底，大多少钱？天下几天打多少？老板把票票给了。哎呀我一马大理的给你去的他们没拿到他嘛他们不会说要求的大理送来把门去的哦这个马路都搞得少不会都搞得少就搞我们地里的不管这个马路大的你保你的你保你的路都搞大的你弄你的看你的大的你弄大哈啊别啊大的你有大的你不如弄啊嘛啦没拿到他保了大的你也随便不起啊
မနောဒွာရပေါ်လာတာဒီသာသမီအနေနဲ့ဆွဲရမှာရှိတာဒါဆိုပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတစ်ပါးသူမဟုတ်နာမဟုတ်ဆိုတာအပြင်ကခန္ဓာကိုပြောတာလားမနောဒွာရပေါ်တာကိုပြောတာလားမှန်ပါပါပါထားယောက်ျားမှတ်ထားအဲ့မနောဒွာရပေါ်လာတဲ့ခန္ဓာယုံတာပြစ္ဆုတ်ပါပြစ္ဆဲခန္ဓာခန္ဓာကိုပြောရင်ဥပါဒာနဲ့ခန္ဓာသက်ကာယမနောဒွာရမှာတိုက်တိုင်းအုံတော့ကမှတ်ထားတော့ယောက်ျားတို့စိတ်အခုအိမ်မပြန်ဘူးအပြင်မထွက်ဘူးနော်ဝိနေယျရှုသောစိတ်ထွက်လို့တော်တော်စသည်အဖြစ်မေတ္တာပို့ရဘုံတော်ပွားခိုင်အဲ့ပုံမှာဝရိယတွုံးမှုနဲသွားရင်အုံတော့ကမှတ်ထားတဲ့တင်ညာပေါ်လာမနောဒွာရရှာပေးကမှာသားတဲ့လူရအောင်သမီးတဲ့လူရအောင်အေးရတိုက်တာအိုးရင်လေရချွေငွေစသည်စင်နေရတာစသည်အဖြစ်ခင်ဗျားတို့ပိုင်တဲ့နာရီအရာကြီးအုံတော့ဒီမှာမှတ်တော့အဲ့အာယုကမနောဒွာရမကြဘူးလားအဲ့မနောဒွာရကြလာတဲ့အရာကြီးသားလေးနဲ့ရောမတူလားတူလားသမီးလေးတော့မတူလားတူလားကိုပိုင်ဆိုင်တဲ့လေယာမုန်းနေတယ်တော့မတူလားတူလားအဲ့လိုသင်လာတဲ့အရာတို့သည်မနောဒွာရမှာတကယ့်သားအနေနဲ့မရှိဘူးတကယ့်သမီးအနေနဲ့မရှိဘူးဘာပိုင်ဆိုင်တဲ့လေယာမုန်းပြီးစီးစိမ်ဥစ္စာတွေဘာတစ်ခုမှဖိုင်းစုပ်ကင်လို့မရပါလားလို့ဘုရားအဲ့လိုသိသိချက်အဲ့လိုသိသိချက်စိတ်ရအောင်ဘယ်မှာဖြစ်ဆွဲတဲ့စိတ်တွေဘယ်မှာဖြစ်ဒါဆိုအပြင်အသားမီးကိုစိတ်ကြရတာမနောဒွာရပေါ်လာတဲ့အာယုံကိုသားထင်နေတာမနောဒွာရဆက်ပေါ်လာတဲ့အာယုံကိုသားထင်ပြီးတိုက်တိုက်ခန်းတာမို့လားအဲ့ဒါသားနဲ့တော့ဒီလေအမှန်ရှိလူရတယ်လို့ပဲလေသားနဲ့တော့ဒီလေသားလို့ဆွဲရမရှိဘူးလို့သိခဲ့ရင်အဲ့ဆွဲမရဘူးလားရတယ်အဲ့ဒီကဖြစ်ပြီးပြက်ပြီးမကုန်နေဘူးလားကုန်နေတယ်ကဆွဲရမရှိပါလားလို့နားလေပြီးတော့နေခဲ့ရင်စိတ်ကအပူမလို့ဘူးလားလွတ်လားအဲ့ဒါဘာဝနာမဖြစ်ဘူးလားဖြစ်လားရောယူအဲ့ဒါဘာဝနာအစ်စ်နော်အဲ့ဒါပြောပြတာအဲ့လိုသွားတာအခုတော့အဲ့ဒါဒီမဲ့မဟုတ်ဆရာကြီးပြောတော့လေပြောတဲ့အတိုင်းနားမလည်ဘူးအဲ့တော့အပြင်ကသားသမီးချင်းကြီးအတင်းမှာအပြင်မှာသားမရှိဘူးသမီးမရှိဘူးအမလေးသားသမီးဆိုတာမရှိဘူးရုပ်လေးနန်းလေးပဲရှိတာလေလောက်ပြကုန်တော့အပြင်ကဆုံးမမဲ့သားသမီးလည်းမဆုံးမနိုင်နော်သားရဲ့သမီးတို့ကလုံးလုံးနိုင်သေးရတယ်လေကို့တရားသမားထင်နေကျွန်တော်လောက်ဆရာကြီးရဲ့လုံးလုံးလည်းမလုံးတော့လောဘဒေါသဖြစ်တယ်လို့ထင်နေမှာကြောက်လို့လဲတဲ့သွားဆရာကြီးကလည်းမသွားအရောင်းဝယ်လောက်ဆရာကြီးရဲ့တို့ကလည်းမလုံးဟာအစိုးရဝန်ထမ်းဖြစ်တယ်ဆိုရင်အလုပ်တွေထွက်ပြေးအဲ့တော့နင့်တာပေါ်တာပေါ့နိုင်ငံနင့်တာမိသားစုနဲ့နော်အဲ့လိုတွေဖြစ်ကုန်ရောယုံကြည်လို့ရဲ့အေးအပြစ်မှလုံးဆရာရှိတဲ့လူတွေအိမ်နံတော့အကုန်မလုံးအောင်လာတော့ရမှာလားဘိုးပြီးတိုးတဲ့တဲ့တို့တဲ့အောင်မကြိုးစားအောင်လာကြိုးစားမှာကြိုးစားမှာကိုယ့်တဲ့ကံမကောင်းညာမကောင်းတဲ့လူတွေဘေးကန်းဆိုချက်တော့ပါနိုင်ဖို့ကိုယ်မကြိုးစားအောင်လာကြိုးစားမှာကိုပြီးမေတ္တာရင်းနဲ့သုံးမလုံးအောင်လာသုံးလုံးရမှာလားအေးအဲ့ဒါပြောတာဒါဆိုသားလေးလို့ထင်နေတယ်တမီးလို့ထင်နေတယ်ဆိုအပြင်ကသားပြီးကိုပဲခိုင်းတာလားမနောတော်လားအထင်ကိုပဲခိုင်းတာလားဟုတ်ပြီရပါပြီရိုးရိုးတလုံးရပြီဒါလေးရတာမလေးကွာချိန်ရလဲတည်တယ်ဟောပါဗျာဟောပါဗျာနော်နားတော့ခင်ဗျားတို့အခုတကယ်ရောက်ခုနေသမအောင်ဆင်းပြပြပါဦးမယ်အခုရှင်းလာရတယ်ပဲလေအခုသူစက်ဟောပြီးပြသွားရင်ငါ့ဘာလို့အောင်ရုပ်ကိုပြောသားရေရှိုးပါဆယ်မိနစ်လောက်လေးထားဟောကြည့်မယ်အတိတ်ရောင်းတဲ့ခါရနဲ့ပြစ္ဆုတ်ကံအကျိုးဝိညာဉ်တစ္ဆတ်ဟုတ်ပြီနော်အတိတ်ကတို့ဘဝတွေမှာမသိခဲ့ဘူးလားသိခဲ့လားအဲ့လိုမသိခင်မှာဘဝမှာကံတွေမပြုတ်ခဲ့ဘူးလားပြုတ်ခဲ့လားအဲ့ကံဆိုတာခြားလားသင်္ခါရသင်္ခါရပဲဟုတ်ပြီနော်သင်္ခါရလို့ကုသိုလ်သင်္ခါရသဘုဒ္ဓသင်္ခါရဇန်သင်္ခါရသာလို့ပြောတော့ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိသာပြီးသင်္ခါရအဲ့လိုသင်္ခါရတွေကိုပြုခဲ့ဦးလားပြုခဲ့လားအဲ့လိုသင်္ခါရတွေပြုခဲ့တော့ကံလေးကမရှိနေဦးလားရှိနေလားအဲ့လိုသင်္ခါရတွေပြုခဲ့ပြီးတော့လူတယောက်သိပြီပေါ့လာသွားပြီးစီပလက်လိုင်းပြည့်စီနေမကောင်းလို့စေုံတဲပြည့်စီသိပြီပေါ့အဲ့လိုလူတယောက်သိပြီဆိုတော့အဲ့သိခဲ့တဲ့ပုံကောပြုခဲ့တဲ့ကံလေးကနောက်ဘဝတစ်ခုကိုအကျိုးပေးတယ်လို့မပြောဦးလားပြောလားကောင်းပြီအဲ့လိုအကျိုးပေးခဲ့ကြောင်းအတိတ်ကသိခဲ့တဲ့စိတ်တွေရုပ်တွေဟာနောက်ဘဝကိုချွေသွားလားပြောင်းသွားလားဒီချာလာဖြည့်ချင်းလုံးဖြည့်ပါပြည့်လာမှမယူမားတော့ဦးကြီးကတင်ပေးပါဘူးဖြည့်တတ်မှမကြောက်ပါနဲ့နော်ဘုန်းကြီးကမားတယ်ပြောလို့လေကြောက်ကြလို့လားဟောညာအောင်လားအမေတယောက်လားညီမတယောက်လားမသိဘူးနော်ဖြည့်တယ်လေးကြားတယ်ဘဝင်စိတ်လို့ပြောတယ်လို့ဘုန်းကြီးကမဟုတ်ဘူးအဲ့လိုမဟုတ်ဘူးလို့ပြောတယ်လို့ကြောက်သွားတဲ့နော်မားသွားလဲဖြည့်သီးလားမားသွားလဲဖြည့်နောက်ကျတော့နားလေလာလိမ့်မယ်နော်ဦးစင်ရတာလည်းပြောပြမယ်ဘဝတိစိတ်ဘဝတိစိတ်ဘဝတိစိတ်ကဘယ်ဟာလေးနော်ဘဝင်စိတ်ဆိုဘယ်ဟာပရိသတ်လေးစိတ်ဆိုဘယ်ဟာသိချာသိအောင်သင်ပေးဦးမယ်အဲ့ဒါလေးပဲနော်ကြိုးစားပြီးလားတော့အဲ့တော့အဲ့လိုအတိတ်ကပြုလိုက်တဲ့ကုသိုလ်ကံအကုသိုလ်ကံတွေဟာအခုနောက်ဘဝတခုဦးဇင်းတို့အတိတ်ကရောယူကိုယ်တိုင်ဦးဇင်းတို့ကိုယ်တိုင်ရောကံတွေကိုပြုခဲ့ရတယ်အဲ့ကံကြောင့်ဘဝတခုဖြစ်လာတာအမှန်လေဦးဇင်းတို့ဒီလိုဘုရားပါတယ်ယုံကြည်တဲ့လက်လက်ခံတဲ့
အမှန်တည်းနဲ့ဟုတ်လည်းဟုတ်ဒါမဲ့တခုရှိတယ်ကိုညာကိုစေးရအတိတ်နဲ့ပြစ္ဆုတ်ကံကိုဆက်ဆက်နိုင်မှာမဲ့တခုရမယ်ကွာအတိတ်နဲ့ပြစ္ဆုတ်ကံမဆက်ဆက်နိုင်မဲ့ကဝေးနေတတ်သေးတယ်ကျွန်တော်ကြီးကဒါလေးပြောတော့ဒါကြောင့်အတိတ်နဲ့ပြစ္ဆုတ်ကံကိုမှန်စွာဆက်ဆက်နိုင်ရအတိတ်နဲ့ပြစ္ဆုတ်ကံဆက်ဆက်ဖြစ်တာပဲလေဆိုတာနဲ့မပြီးဘူးအတိတ်ကြောင့်ကြောင့်ဘဝတစ်ခုဖြစ်တာပဲလေဆိုတာနဲ့မပြီးဘူးကြာတော့သာတိဟန်လို့ဖြစ်တတ်တယ်ဝိညာဉ်အများရှိသွားပြီလားနာမ်လေးအများထွက်သွားလိမ့်လားဒါဆိုဘက်ကယုံနာမ်အများတခုအများရှိသွားလိမ့်လားပြောင်းသွားလိမ့်လားမရှိရဲမပြောင်းမဲနဲ့တို့ဘလို့ဖြစ်လာတာတို့ဝိသိကိစ္စကြီးလာတတ်တယ်အေးဒိဋ္ဌိတို့ကြီးငါမဟုတ်ဘူးလားဟောနေတာအဲ့ဝိသိကိစ္စရဲ့ရှင်ထဲမှာဒင်းပြည့်ချက်ပြေအေးဒါကြောင့်အဲဒါကြောင့်ပြောတာဟာဒိဋ္ဌိတို့ရဲ့ဝိသိကိစ္စပြုတ်တာပေါ့လေအေးကောင်းပြီငါမဟုတ်ဘူးငါမဟုတ်ဘူးနဲ့အတင်းငင်းခိုင်းနေတယ်ပုံတွေကိုကြမေးမယ်ဒါဆိုအတိတ်ကယုံနာသည်အခုပြစ္ဆုတ်ကမရွှေဘူးမပြောင်းဘူးဆိုဒီဘဝခန္ဓာဘယ်လိုဖြစ်လို့ပြောပြောရမလို့လေတတိယဘယ်လိုတတိယလို့ဥမာလေးပြပြီးပြောလို့ရဘုန်းကြီးမြင်တော်လေးတတိဆိုတာဟုတ်တယ်တတိဆိုတော့ကောင်းပြီတတိလေးလိုက်လာကောင်းပြီပထန်တော်လေးပါလာပြီကောင်းပြီပထန်တော်လေးပါလာပြီဘယ်လိုလဲအဲလက်လိုက်သမီးထိုးလိုက်တဲ့အတိုင်းပဲပုတ်ဆက်တာပေါ့ဟုတ်နော်ပုတ်ဆက်မဟာဘုရားတူရတတိတူတတိဟုတ်တယ်မှန်တယ်အဲ့လိုလေးပြောတာပါမှန်တယ်အဲ့ဒါနားလေရပါနောက်ဆုံးအဲ့ဒါကိုအဲ့လိုဥပါတယ်ဒါလည်းသမီးထရဥပါလေးလည်းမဟုတ်ဆိုပြီးဟောခဲ့ဘူးပါနောက်တူရဲ့တဘွားတဘာနာဥဃောတိတာရေးတဲ့ဆောင်းကိုဖတ်ကြည့်ပါအဲ့ဆောင်းထဲမှာပါတယ်ဟုတ်ပြီနော်ဒီကအဲ့ဒါဘယ်မှာလဲဆိုတဲ့ခါကျညောင်လေးပဲမှာညောင်လေးပဲမှာပြဿနာတွေဖြစ်ကြတော့အဲ့မှာရှင်းတဲ့ပွဲလေးပါဆိုတော့ရအဲ့လိုလေးထိုးပြီးနေအောင်တမင်းလေးနဲ့ထိုးပြီးရှင်းပြဟုတ်တယ်ဟုတ်လားအဲ့ဆောင်လေးမှာပါတော့နော်အကုန်ဖတ်ထားပါလေပြောလိုက်အောင်တော့ဖတ်ဖတ်ဆိုအကုန်ထုတ်ပြီးဟုတ်လားဒီဝိုင်းပြောတာအထက်ကပြောတာဟုတ်တယ်ဒါမဟုတ်ဆိုတော့ရှင်းခဲ့တဲ့စကားနော်ညောင်လေးပဲကစကားလေးနဲ့ပူရင်းနဲ့ပြဿနာတက်ကြတော့ဆရာကြီးသွားရှင်းပြတဲ့စကားလေးအမှန်တမ်းနဲ့ကောင်းပါလေကျေးဇူးတင်ပါတယ်ဒီမှာယူပရောဖက်ဆရာများသားလေးအောင်ပြောပါမယ်တဲ့အဲ့တော့အဲ့ဒီကြောင့်သင်္ခါရနဲ့ပြစ္ဆုတ်ပံအကျိုးဝိညာဉ်တရားတွေအတိတ်ကရုပ်နာမရွှေ့တာပါဘူးတဲ့အတိတ်ကကံလို့ခေါ်တဲ့နံတရားမရွှေ့တာပါဘူးဝိညာဉ်လို့ခေါ်တဲ့စိတ်ဒီဘဝကိုရွှေ့တာပါဘူးရုပ်တရားဒီဘဝကရုပ်တရားနဲ့မရွှေ့တာဘူးဟာမရွှေ့ဘဲမပြောင်းဘဲနဲ့ဒီဘဝမှာအဲ့ကုသကအကုသကနဲ့အကျိုးတွေဇံရဲ့အကျိုးတွေကဘယ်လိုအကျိုးပေးတာလဲဒါသိဖို့လိုပါမရွှေ့မပြောင်းဘဲနဲ့ဘယ်လိုအကျိုးပေးလဲရွှေ့ပြောင်းတယ်လို့ယူရင်လည်းသတ္တရဒိဋ္ဌိဆက်မဖြစ်ဟာမရွှေ့ဘူးမပြောင်းဘူးဆိုရင်လည်းဥစ္စေဓာဒိဋ္ဌိဖြတ်မဖြစ်ဒါဆိုရွှေလဲမရွှေပြောင်းလဲမပြောင်းဘာမှမဖြစ်တာလည်းမဟုတ်ဘဲနဲ့ကံရဲ့တတ္တိတွေဟာဒီဘဝမှာဘလို့အကျိုးပေးလဲဆိုတော့ဥပမာတစ်ခုနဲ့လူတိုင်းနားလေရဟုတ်ပြီနော်အဲ့ဒါဦးဇင်းအဲ့ဒါလေးကိုမြန်မြန်လေးပဲဖြတ်ပေါ်လိုက်နော်သမားပုံလေးပါလိမ့်မသုံးတော့မှန်ရှိသူရတဲ့ဥပမာလေးကိုပဲပြန်ကြည့်ပါအင်မတန်ရုံးဝင်တဲ့ဥပမာပါဗျာနော်ရုပ်ရုပ်တစ်စလုံးမလွတ်ပါဘူးဘုန်းကြီးတရားတင်တိုင်းမှာဒီဥပမာကိုဘယ်တော့မှလွတ်ခေါ်လို့မရှိပါဘူးဤတော့အနန္တသောတာပန်ဒီတဲ့တရားပါဟုတ်ပြီနော်အဲ့တော့ရှင်းအောင်ဒီကိစ္စမှတ်ထားပါနော်ကိုသားသမီးတွေကိုအိမ်မှာကိုညီကိုမတော်တွေကိုပြန်လဲပြောပြနော်အဲ့မှန်ရှိလို့ရတဲ့ခါမှာမှန်ရှိပါသောတာလို့ရိုက်ကြည့်လိုက်မှန်ပါပါမိမိနဲ့တူရဲ့ခန္ဓာတခုမထင်လာဘူးလားရောဂီတို့ကအဖြူရောင်လေးဝေးရလို့ရှင်အဖြူရောင်မပေါ်လာဘူးလားပေါ်လားရောဂီတို့ကအနက်ရောင်လေးဝေးရရင်အနက်ရောင်ပေါ်ပလာဘူးလားပေါ်လားဟုတ်ပြီနော်ဒါဆိုလို့ရှင်မှန်ပေါ်မှာအနက်ရောင်နဲ့အဖြူရောင်ဝေးရလို့အဖြူရောင်တရံလို့ပေါ်လာတာဟာယောဂီတို့ခန္ဓာကိုယ်ကြီးကမှန်တဲ့ကိုရွှေ့သွားလားယောဂီရခန္ဓာကြီးကမှန်တဲ့ကိုပြောင်းသွားလားဟုတ်ပြီနော်ယောဂီရခန္ဓာကိုယ်ကြီးကမှန်တဲ့ကိုရွှေ့မသွားမပြောင်းသွားရင်မှမှန်ပေါ်မှာသရဏတူတူရာမပေါ်ဘူးလားပေါ်လားဟုတ်ပြီနော်အဲ့မှန်ပေါ်ပေါ်လာတာအပြင်ဘက်ကယောဂီပါပဲလို့ပြောလို့လဲအခြားသူတယောက်လို့လဲပြောလို့လဲဟုတ်ပြီနော်အဲ့တော့မှန်ရဲ့အပြင်ဘက်ကယောဂီရဲ့အကြောင်းပြီးမှန်ကြည့်မှတူရာမပေါ်ဘူးလားပေါ်လားတူရာလေးအကျိုးတရားတခုမပေါ်လာဘူးလားပေါ်လားအဖြူရောင်ဝေးရတော့ဖြူရောင်ပေါ်လာတဲ့မှန်ရှိကယောဂီကအမှန်တည်းကိုရွှေ့သွားခြင်းလည်းမရှိဘူး။ပြောင်းသွားခြင်းလည်းကဲတခါအနဲ့ရောင်လေးဝေးရသဲအနဲ့ရောင်လေးပေါ်မလာဘူးလားပေါ်လား။ပေါ်လားဒါဆိုမှန်ရှိကအနဲ့ရောင်ဝေးရတဲ့ယောဂီကအမှန်တည်းကိုရွှေ့သွားလားပြောင်းသွားလား။ဟုတ်ပြီဒါဆိုမှန်ရှိရလိုက်တော့ဘာမှမပေါ်ပဲဟောနေတာ။ဘာလေးပေါ်လား။တူရာပေါ်လား။ဘာလေးပေါ်လားလဲ။တူရာပြည့်ရှင်းနေခြေစုံမပြူလားပြူလား။အေးဟိုဝဲနဲ့ပြည့်စီရောဆိုတာလေ။တူရာပြည့်ရှင်းဖြင့်ယေရှုပြုတတ်တဲ့တရားဟုတ်ပြီနော်အဲ့ဒါပဋ္ဌာန်းသဘောပါသွားပြီပြိဿမုတ်ပတ်နဲ့မရတော့အတိတ်နဲ့ပြစ္ဆုတ်ပံဆက်ဆက်တဲ့ကမ္ဘာအတိတ်ကြောင့်သင်္ခါရနဲ့ပြစ္ဆုတ်ပံအကျိုးဝိညာဉ်ရဲ့ဇတ်ဆိုတာဒီအကြောင်းအကျိုးကိုရိုးရိုးသိရင်ပြိဿမုတ်ပတ်အကြောင်းအကျိုးမှာတတိလိုက်ပုံကိုသိရင်ပဋ္ဌာန်းဤ
အတိတ်ရဲ့ပစ္စုပန်ကိုဆက်ဆက်တော့သိလို့ရှိရင်အဲ့ပဋ္ဌာန်းဤထဲ့တယ်ဟာပဋ္ဌာန်းဤထဲ့မသိလို့ရှိရင်အတိတ်ရဲ့ပစ္စုပန်ဆက်ဆက်တော့နားပါလေဘူးအဲ့တော့ဒကမာကြီးပြောတဲ့ဥပမာဘုဖို့ဆောင်ပြီးတဲ့ဥပမာက तू ကဘုံတွေဆက်တာကိုပြရလို့မှတမိထိုးတဲ့ဥပမာကအဲ့ဒါကြောင့်ယောဂီရုပ်တဲ့နားလေခဲ့တယ်အဲ့တော့ဒီမှန်ဥပမာလေးကိုပဲဥစဉ်ပြန်သုံးလိုက်ဟောပြီးတော့တမိထိုးတဲ့ဥပမာနဲ့မှန်ဥပမာလေးကြတော့မှန်ဥပမာပိုသိတယ်ပိုပြီးအမြင်ရှင်းတယ်ဒါပေမဲ့ဒီဥမာတစ်ခုလုံးတော့ကင်ထားပေါ့ဟုတ်ပြီနော်အဲ့တော့ဓမ္မကြီးနေနဲ့စာပေတွေလေးလာဝင်ခါကျတော့ဓမ္မကြီးနေနဲ့မစိုးပြတ်တာမရှိဘူးကျန်တဲ့ရုပ်ရည်ကြီးကတော့အဲ့တမိထိုးတဲ့ဥမာလူတိုင်းနားမလဲတော့ညံနေတဲ့တိတ်တဲ့လူတွေပေါ့နော်ဒါပေမဲ့ဒီဥမာကြောင့်ရှင်းတဲ့လူတိုင်းမှန်မကြည့်ဘူးလားကြည့်ဘူးလားဟုတ်ကြည့်ဘူးလားဟောဗျာမှန်တဲ့မျက်နှာနဲ့ဟိုမပွာတာဟုတ်တယ်မလားအေးအဲ့ဒါဆိုတာအချို့ဘုန်းကြီးရောမှန်လေးနေတယ်ဟုတ်တယ်မလားကဲကဲကဲသွားကြစို့ကဲအဲ့ဒါဆိုတော့အဲ့မှန်ရှိမှာအချူရောင်လေးဝင်ရတော့အဲ့မှန်ရှိကရုပ်ရည်ကမှန်တဲ့ဟိုဝင်သွားလားဟုတ်ချွေတော့ချွေသွားလားပြောပြောသွားလားမချွေရင်မပြောရင်မှန်ထဲမှာဒူရလေးအကျူအောင်လေးပေါ်မလာဘူးလားပေါ်လာအဲ့မှန်ထဲမှာပေါ်လာတခြားသူပြောလို့လည်းပြောလို့ဟောမှန်ရှိရရက်နေတဲ့တပည့်တော်မှပါဗျာတပည့်တော်မှတပည့်တော်မှပါလို့ယူလို့ပြောလို့ဆွဲလို့ဟောမရပါလားဒါမဲ့ကဲမချွေရင်ပြောမယ်ဒူရမဖြစ်ဘူးလားဒါဆိုဘာမှမဖြစ်ပဲနေရလားဒူရဖြစ်တာလားဒါဒူရဖြစ်တယ်ဆိုတော့ဟေးချွေသွားပြောင်းသွားလို့လားမချွေလဲမချွေဘူးမပြောလဲမပြောဘူးဘလို့ဖြစ်တော့တူရာဖြစ်တယ်ဘာဖြစ်တယ်အဲစကားလေးမှတ်ထားအဲ့တော့ဘုလို့ဆောင်ကြီးကပဋုပ္ပန္နတရားกว่าတူရာဖြစ်ခြင်းဖြင့်ကျေးဇူးပြုတတ်တဲ့တရားအလားတူဖြစ်တာအဲ့လိုပြောတာနော်အဲ့လိုပြောတာကတော့စာရိသိက္ခာတည်းဘေးမှာဒီကောင်ပြောမယ်နော်စေတာစေတိကာဏဓမ္မနံပဋုပ္ပန္နဓမ္မနံအနန္တရပစ္စိနပစ္စယောအများကြီးပဲဒါတွေပြောလိုက်ရင်နော်ကြားဦးတဲ့လူသိတယ်မယ်မပြောတော့ဘူးရိုးရိုးခက်မှကြောက်လို့ဘုန်းကြီးကပါဠိရွတ်ပြပြီးမနေခါလို့နားမလည်ပါဘူးနဲ့ပြည့်စုံမှဦးစင်မင်းတန်းဆိုးရင်လည်းနော်နော်တက်ချောင်းကျွားလာလည်းမသိသိတယ်ကြောင်ပြောတာကကြောက်တတ်တာတော့တတ်တယ်လို့ပြောတယ်မာနာရှိတယ်ဗျာကြောင်မဲကျုပ်လည်းအနာခံမသိဘူးတတ်တာတော့တတ်တယ်လာပြီးအောင်ကြောင်ကြောင်တော့မလုံးနဲ့အကုန်တတ်တယ်ကြောင်ပြောတာတော့တစ်လုံးသိနှလုံးသိတော့လာမလုံးနဲ့အဲ့ဒါပြောတာအဲ့လိုကတော့မာနာရှိတယ်အဲ့ဒါရိုးရိုးပဲကျုပ်လည်းမပယ်နိုင်ဘူးပယ်နိုင်ရင်ရဟန္တာဖြစ်ပြီလုံးနေတယ်ရိုးရိုးပြောတာလေမာနာဖြစ်တာဖြစ်တယ်လို့သိတယ်လေမဖြစ်ကောင်းလို့သိတယ်လေဒါပေမဲ့အဲ့ဒါကိုသိတော့သိကြောင်ပြောတယ်ဗျာမပယ်နိုင်သေးဘူးမပယ်နိုင်သေးဘူးဒါပဲယူမကင်းတာတော့ဧကံအနေကံဘုံဧကံကျွန်ုပ်ရင်ကအယူမကင်းပါဤဘာကြီးလုံးလို့မမေးနဲ့အိတ်တာမင်းစရာမရှိပါနော်အခုဘာလို့လို့လာမမေးနဲ့ပြောပါတော့မဟုတ်ဘူးဟုတ်တယ်မလားပြောကြရလဲမလို့ဘူးယူမကင်းတယ်ယူမကင်းရတရားသိရင်ဖြစ်တယ်တဏှာပြစ်လိုက်တဏှာကိုပယ်တတ်ပြတ်တတ်ပြီးငြိမ်းအောင်နေတတ်လို့သူများကိုအဲ့လိုကင်းကြောင်းဟောတယ်နေတတ်အောင်သိတယ်ဒေါသဖြစ်ရင်ပယ်တတ်တယ်ဒေါသကိုသိဒေါသကြောင့်နားတယ်ချက်ချင်းပယ်တတ်တယ်အဲ့တော့သိရင်ဖြစ်တယ်။ဒါပေမဲ့တော့တဏှာတွေဒေါသတွေကျင်းနေတော့အနာဂတ်ကြီးလည်းမဟုတ်ပါ။ရတာလည်းမဟုတ်ပါ။အရှင်ပြောင်းမိမထွက်ဖို့မလား။နေပဲနေပြီဘယ်တော့မှမထွက်ဘူး။ဟုတ်လား။အေးအဲ့ဒါလည်းတခါလေးပြောရတာ။အေးဘုန်းကြီးကတဏှာမကင်းဘူးမိမကြီးလည်းထွက်ရုံမှလားမလို့တဲ့မလို့ဘူး။အဲ့ဒါပြောပြ။နော်။အသက်တာသိသွားမယ်။ဒီဟန်သွားတဲ့ဘဝကိုတန်ဖိုးရှိအောင်။သွားမှာ။ကောင်းပြီ။အဲ့တော့အတေကျောင်းသင်္ခါရပြစ္ဆုတ်ပါဝင်ရင်အဖြူရောင်ဝိရတော့အဖြူရောင်လေးပေါ်လေ။အနေရောင်ဝိရတော့ဒါဆိုရောက်ရောက်အလုံးလိုက်ပြလိုက်တော်တော့မယ်ရှေ့ကမှန်ရှိတဲ့အဖြူရောင်ဝိထားတဲ့ခန္ဓာအမဲရောင်အနေရောင်ဝိရတဲ့ခန္ဓာဒီမှန်တဲ့ကိုရွှေသွားရေပြောင်းသွားရလေဒါဆိုမရှိဘဲမပြောင်းဘဲနေတော့မှန်မှာဘာမှမဖြစ်ပဲနေရလားဘယ်လိုလဲဖြစ်တော့ဒီအဲ့လိုလေးဖြစ်အဲ့လိုလေးဖြစ်เนาะရွှေလာပြောင်းလားမရှိဘဲမပြောင်းဘဲနေမှန်မှာဘာမှမဖြစ်ဘူးလားလူရဖြစ်ပါတယ်တက်ပြေမဟုတ်ဘူးဗျာလို့ပြောနေလူရဖြစ်ပါတယ်လို့တက်ပြေစမ်းတက်နားလေတော့လို့နားလေတော့လို့ဟေးညံနေပေါက်လာအောင်လို့ကျုပ်တော်တရားလာဟောကြမလို့ခင်ဗျားတို့ဟောတော့ဟောတတ်သွားလိမ့်မယ်။အဲတော့အမလေးကျုပ်တမဲတွေတရားဓမ္မမှန်ပြအကုန်ပြောတတ်တယ်။ပြောတတ်အောင်သင်တာ။တော့ဆရာကအားကိုးနေကြလို့အမြဲတမ်းကိုယ်ပါတတ်ပေါ်အောင်သင်တာ။ကိုယ်တိုင်သိယုံညီုံမှမကသာသနာရှိသူတွေပါဟောနိုင်ပြောနိုင်တဲ့ပုံကိုယ်ဖြစ်ပါစေခြင်းကသင်ပါတယ်။ဟုတ်ပြီနော်။အဲ့ဒါမှန်ရှိရခန္ဓာဒီအမှန်တည်းကိုရွှေ့သွားလားပြောင်းသွားလား။ကဲမရွှေ့ဘူးမပြောင်းဘူးဆိုတော့ဘာမှမဖြစ်ပဲနေတာလား။လူရဖြစ်ပါတယ်။ဘယ်လိုဖြစ်တယ်။เออจรหอดาบีตะคอกเปียมเมแกตะคอกเปียมเมจีนะแล้วมันชิมาผิวหยองเลวยะอเนยหยองเลวยะยอกิวะมันเนมามันเนเอ้อแล้วมันชิมาผิวหยองเวยะอเนยหยองเวยะยอกิเวเปนสักขันธากามันเนโหช่วยทวาลาเปียงทวาลาช่วยได้ไม่ช่วยอูเอถ้าโซเฮ้มันเนมาบ้ามาไม่ผิดพูล่ะเอบาเล่ผิดบาเล่เอบ้ามาไม่ผิดพูซวยอุษีล่ะแค่มาช่วยได้เปียงเลยซวยသတ္တရာဒိဋ္ဌိစမအဲ့တော့ချွေလဲမချွေပြောင်းလဲမပြောင်းဘာမှမဖြစ်တာလည်းမဟုတ်ပဲနဲ့တူရာဖြစ်ခြင်းဖြင့်ကျေးဇူးပြုပြီးတော့မမအပြူရောင်နဲ့ရောင်လေးမဖြစ်ဘူးလားဖြစ်လားဖြစ်ပါရဲ့ဗျာအဲ့ရောရိုးလက်တွေ့မှန်တယ်ပါဥမာသဘာဝအတိုင်းမမြင်ရဘူးလားမြင်ရလား
ေအဲ့ဒါကိုကိုပိုင်ညာမယ်ဘုန်းကြီးပြောလို့ခုကြားပြီအာဒီလိုပါလားဟဲ့လို့သိရင်အဲ့ဒါကိုကိုပိုင်ညာကိုပိုင်ညာဖြစ်ပြီဟောအဲ့လိုသိပြီဆိုတော့ဒါဆိုအတိတ်ဘဝကခန္ဓာပြီးမှန်ရှိရတဲ့လူနဲ့မတူလားလူလားမှန်ပါဘူးအေးဟုတ်ပြီအဲ့ဒါဥမာလေးကဥမာနာလေးကမှန်ဥမာပေါ့မှန်ရှိရတဲ့အကြည့်တော်ဝတ်ထားတဲ့ပုဂ္ဂိုလ်ဒီအတိတ်ဘဝမှာသေခါလေးမှာကုသိုလ်စိတ်ဖြစ်ပြီးပေးရလူနဲ့မတူလားလူလားမှန်ပါဘူးနောက်ဘဝမှာလူဘဝနောက်ဘဝဖြူတဲ့ဘဝကုသိုလ်ဘဝသုခရိမရဘူးလားရလားမရပါဘူးအေးအဲ့တော့ဆိုလိုတာကအဲ့တော့မှန်ထဲမှာခန္ဓာပေါ်လာတာနဲ့နောက်ဘဝတစ်ခုဖြစ်တာနဲ့မတူဘူးလားတူလားမရပါဘူးကောင်းပြီမှန်ရှိမှာဖြူရောင်ဝဲတာနဲ့အဲ့ဒီသေခါလေးပုဂ္ဂိုလ်ရဲ့ကုသိုလ်စိတ်ဖြစ်တာနဲ့မတူဘူးလားတူလားမရပါဘူးအဲ့ကုသိုလ်စိတ်ကဒီဘဝကိုရွှေရောရွှေလားမရပါဘူးပြောင်းရောပြောင်းလားမရပါဘူးဒါဆိုကုသိုလ်တွေကဘာမှအကျိုးမပေးဘူးလားမရပါဘူးအေးဘယ်လိုပေးတော့မရပါဘူးလူရဖြစ်ရှင်းဖြင့်အကျိုးပေးပါလေခင်ဗျာပြောအဲ့လိုတိရမှာအဲ့လိုနားလည်မှာအတိတ်နဲ့ပြစ္ဆုတ်ပန်တစ်သက်ပိုင်တယ်လို့ခေါ်